လက်ရှိ viral ဖြစ်တဲ့နေရာတွေမှာကျွန်တော်တို့လက်နဲ့ဓာတ်ရိုက်မထိတွေ့ဖို့အတွက်ဆောင်းလေးညွှန်ကြားထားတယ်အဲ့တော့ဟိုဟိုဓာတ်လီကာမှာဓာတ်လီကာခလုတ်နှိပ်တာပဲဖြစ်ဖြစ်တကားတွေဖွင့်တာဖြစ်သုံးမဲ့ဆိုရင် join လေးဂျားနေလက်ချောင်းအစားသုံးလို့ရတဲ့ပစ္စည်းပုံစံမျိုးတစ်ခုတွေ ਨੇ ပေါ့ဟိုအဲ့လိုဖြစ်အောင်လုပ်ထားတဲ့ design ပေါ့ဒါကျွန်တော်ဆွေးထားတဲ့ design တော့မဟုတ်ပါဘူးနိုင်ငံသားကဟိုသုံးတဲ့လူတွေတခြား maker တွေလုပ်ထားတဲ့ design ကိုကျွန်တော်ပြန်ပြီးတော့ဟိုဒီမှာခုမှရှိတဲ့ပစ္စည်းလေးနဲ့ 3D print ထုတ်ပြီးတော့ပြန်လုပ်ထားတာပေါ့အဲ့ဒါလေတကူလျှောက်တော့အသုံးဝင်ပါလိမ့်မယ်ဟိုဒီကောင်ကသုံးပြရရင်တော့ပြန်ပြီးတော့ဒီခုနကပြောဆိုဓာတ်လေးကားတွေပါထိပြီးရတဲ့ခါကျရင်တော့ပြန်ပိုးတက်ပြီးတော့ပြန်ဆေးပြိုးတော့လူတာပေါ့